จุดโซ่มีกระบามีมามีสวยอาลงมีมาเมานะมาอาลงจะนอมีมาลุมอยู่อาลงตะแนงลงเช็คบาดเลยအခုว่าจะนอกาวในตะเต็งကိုပြောပြရှင်းလုပ်ပါတယ်လေဒီညဆိုင်နာရင်လာမှာ ceasefire agreement ရှိရမယ်ဘာဖြစ်လို့အဲ့လိုပြောတယ်လဲဆိုတော့ကျွန်တော်တတိယခဲ့ပါတယ်လေမလေးရှားတမတမလေးရှားတမတကကမ္ဘောဒီးယားဝန်ကြီးချုပ်နဲ့ထိုင်းဝန်ကြီးချုပ်ကို ceasefire agreement ဖို့စကားပြောကြမယ်လေအဲ့ဒါကြောင့်တည့်တဲ့ကိုတကယ်ရင်ဆိုတာစစ်ပွဲပြီးတော့မယ်စစ်ပွဲပြီးရအောင်ကျွန်တော်မျောလင်းခဲ့ပါတယ်လေကျွန်တော်တို့ကမ္ဘောဒီးယားစစ်ပွဲမရှိရှင်းလို့ရဘူးကျွန်တော်တို့ကမ္ဘောဒီးယားစစ်ပွဲမကြိုက်ပါဘူးတတိုင်းအောင်လုံးအခုမှစင်ကျင်တော့ခဲ့နေပါတယ်လေလိုအများကြီးတေတော့ခဲ့ပါတယ်စစ်သားလေးအခုမှဒုက္ခအများကြီးရှိပါတယ်သူကအများကြီးတေတော့ခဲ့ပါတယ်လေကျွန်တော်တို့ကမ္ဘောဒီးယားလူလေဂုံအိမ်မှာနေလို့မရတော့ဘူးအိမ်လို့မရတော့ဘူးနေထိုင်လို့မရတော့ဘူးလေအခုမှအကုန်လုံးအင်ကအရှာမညုကိုပြေးလာပါတယ်လေဟိုမှာနေစီအနီးမှာနေလို့မရတော့ဘူးနေဆက်အနီးမှာလေနေဆက်အနီးမှာမနေလို့ရတော့ဘူးဒုက္ခအများကြီးခဲ့တော့ပါတယ်အခုမှအဆင်ပြေတော့ဘူးလေဒါပေမဲ့အဲ့ဒါကြောင့်ကျွန်တော်တို့ကမ္ဘောဒီးယားတိညမှာစစ်ပွဲပြီးအောင်မျောလင်းခဲ့ပါတယ်အားလုံးကစစ်ပွဲမရှိလို့ဘူးကျွန်တော်အမြဲတမ်းကျွန်တော်ကမ္ဘောဒီးယားနိုင်ငံမှာလေအမြဲတမ်းစစ်ပွဲရှိပါတယ်အရင်တော့ကမှလေလူအများကြီးတေးတော့ခဲ့တယ်ပို့မှာလေပို့စစ်ပွဲမှာလူအများကြီးတေးတော့ခဲ့ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့စိတ်ရဲ့အမြဲတမ်းရှိပါတယ်ကျွန်တော်တို့ကမ္ဘောဒီးယားနိုင်ငံမှာလေစစ်ပွဲအမြဲတမ်းရှိပါတယ်လူအများတေးတော့ခဲ့ပါတယ်ဒုက္ခအမြဲတမ်းရောက်လာပါတယ်လေအဲ့ဒါတော့ကျွန်တော်တို့ကမ္ဘောဒီးယားအားလုံးစစ်ပွဲမကြိုက်ပါဘူးတကယ်မကြိုက်ဘူးစစ်ပွဲမရှိချင်လို့ပါဘူးကျွန်တော်တို့ကမ္ဘောဒီးယားအမြဲတမ်း89အောင်ကိုမကြိုးကြောချင်လို့ပါဘူးကျွန်တော်တို့နိုင်ငံလေမကြည့်ပါဘူးမရှိဘူးမကြည့်ဘူးကျွန်တော်တို့ fire jet မရှိပါဘူးဘလို့အဲ့ဒီအကြီးနိုင်ငံကိုကြိုးကြောချင်တယ်လဲဆိုတော့အဲ့လိုမဖြစ်နိုင်ပါဘူးဒါပေမဲ့ထိုင်းလိုမျိုးတနိုင်ငံလုံးထိုင်းဝန်ကြီးချုပ်တော့အမြဲတမ်းအဲ့ဒီပြောတာကမ္ဘောဒီးယားတို့နိုင်ငံကြိုးကြောတော့ခဲ့ပါတယ်အဲ့လိုပြောပါတယ်လေအဲ့ဒါရဲစရာကြီးပါပဲလေခင်ဗျားတို့အဲ့လိုမရှိနိုင်ရဘူးเนาะစဉ်းစားကြည့်ကျွန်တော်တို့မရှိဘူးနိုင်ငံလည်းမကြည့်ဘူးဘလားမရှိဘူးဘလို့အကြီးနိုင်ငံကိုကြိုးကြောချင်းတယ်လေအတူတူနဲ့စစ်ဖိုက်ရှိချင်းတယ်လေဆိုတော့မရှိချင်းလို့ရဘူးကျွန်တော်တို့ငင်းချမ်းပဲရှိချင်းလို့ရတယ်လေတိညမှာတိညမှာကျွန်တော်စစ်ဖိုက်ပြီးအောင်မျောလင်းခဲ့ပါတယ်မြန်မာလေကမ္ဘောဒီးယားအတူတူပဲစစ်ဖိုက်မရှိချင်းလို့ဘူးငင်းချမ်းပဲနေချင်းပါတယ်လေဘုရားတင်းခေတော့ပါတယ်နော်တနေ့နိုင်ငံလုံးဘုရားတသနာကိုကိုခွဲပါတယ်ဘုရားတရားကိုနားထောင်ခဲ့ပါတယ်နားထောင်ခဲ့ကြပါတယ်တင်ယူတော့ခဲ့ပါတယ်အဲ့ဒါကြောင့်ဘုရားအမြဲတမ်းမြန်မာနဲ့ကမ္ဘောဒီးယားအမြဲတမ်းဘုရားမြန်မာနဲ့ကမ္ဘောဒီးယားကိုအမြဲတမ်းစိတ်ကောင်းရှိတဲ့တင်ခဲ့ပါတယ်အဲ့ဒါကြောင့်မြန်မာနဲ့ကမ္ဘောဒီးယားဘေးကင်းပါစေချမ်းသာပါစေအေးဆေးနေလို့ရပါစေဒုက္ခမရှိတော့ပါစေအကုန်လုံးကောင်းလို့ရပါစေเนาะကျွန်တော်မျှော်လင့်ခဲ့ပါတယ်စစ်ဖက်ပြီးတော့ပါစေ
အကုန်လုံးအခုအနာဂတ်မှာမြန်မာနဲ့ကမ္ဘောဒီးယားချမ်းသာပါစေငြိမ်းချမ်းပါစေအဲ့လိုမဲမျှော်လင့်ခဲ့ပါတယ်နော်ကျေးဇူးတင်ပါတယ်မြန်မာလူမျိုးအားလုံးကျွန်တော်မြန်မာလူမျိုးအားလုံးတနိုင်လုံးချက်ပါတယ်မြန်မာမိတ်ဆွေရှိချင်းပါတယ်မြန်မာနိုင်ငံကိုနောက်တစ်ခါအချင်းချင်းတော့တစ်ခါတော့ရမယ်နော်ကျေးဇူးတင်ပါတယ်